င်္ဂလာပါရှင် TV ပါ TV ကတော့ဒီဗီဒီယိုလေးမှာအမတ်တရရဲ့အပိုင်းနှစ်ကိုဖတ်ပြတော့မှာပဲဖြစ်ပါတယ်ရှင်။နားဆင်ခံစားပေးကြပါအောင်ရှင်။အခန်းနှစ်မိမိဖြောက်ဖြောက်ဖြစ်တော့မှာပါဟုသောပြည်သိမ့်စကားကိုရုတ်တရက်ကြားရောက်လာမိသည်။မောင်ပြောခဲ့သောစကားမဟုတ်နိုင်။မောင်နှင့်ပတ်သက်သမျှကျမအစွဲလန်းကြီးမသည်ကိုမောင်သိဆုံးပါရှင်းတတ်နေသောသပွဲပေါ်မှာတခုခုလိုသည်သည်မောင်တပုံလိုနေရပဲချင်းရှုတတားထဲမှာမောက်သိန်းထားသောဖိုတိုစတန်ကိုထုတ်၍လက်ခံပေါ်အဖြစ်ဖုံးတုပ်ပေးလိုက်သည်မောင်တပုံရဲ့လျင်အပြင်းမလိုကြည့်မကောင်းပါတပုံထဲတွင်မောက်နှကန်းအောက်နှကန်းသည်တကူထက်ပိုး၍တူနေပြီးအနှဲငယ်အလင်းရိပ်ကျလျင်ပင်တွဲကျလူနီးပါဖြစ်သွားသည်မောင်မျက်လုံးများကအပြင်းမလောက်မဆူရှပဲရှက်ကိုရှက်ကန်းဖြစ်ဖြစ်နေတတ်သည်။နောက်ပြီးရေလိုက်လျင်တအားချစ်ဖို့ကောင်းသောမောင်သည်တပုံထဲမှာမိသူများမရေမပြုံးတတ်ပါ။မောင်ရီမောသည့်အချိန်တွင်ကျမငေးမောမိ၍မောင်ကကလေးလိုပဲနော်ဟုတဖော်ဖော်ရွတ်တိုင်းစိတ်တို့တတ်သောမောင်သည်ကျမကိုတော့မကြာခဏစိတ်ကောက်တတ်ပါသည်။မောင်မို့စိတ်ကောက်ပြီဆိုလျင်ကျမကအမြဲရိပ်မိတတ်သည်။မောင်စိတ်ကောက်ပြီဆိုလျင်နနတိုင်းကျမစီလာနေချမလာတော့ပါသေးုံမှလည်းမောင်နဲ့တဖွဲ့တည်းမဟုတ်၍ကျမတို့နှစ်ယောက်မတွေ့ကြပါထို့အခါကျမကညနေချောင်းစင်းလျင်ဤရင်သို့လာရပါသည်အခန်းထဲမှာတယောက်တည်းထိုင်၍ဖဲရိုက်နေသောမောင်ကိုကျမချော့ရတတ်ပါသည်အများအပြင်မောင်နေ့လယ်ကဘာစားသည်ဟုသာမိတတ်ပါသည်မောင်ကမကြားကြည့်အောင်ဆောင်နေတတ်ပါသည်မောင်သည်ညစာကိုသာအင်ရှင်ထမထမင်းကျဲယူစားပြီးနေ့လယ်စာကိုကျောင်းနီးကစားသုံးဆိုင်တစ်ခုခုမှကျုံတလို့စားတတ်ပါသည်တခါတည်းရန်မောင်ပတ်စံပြက်သည့်အခါနီးလယ်စာဖို့မရှိသည့်အခါကျမတို့အဆောင်မှကျမအတွက်နီးလယ်စာထမင်းဟင်းကိုထမင်းဘူးထဲတွင်ပြည့်သိမ့်နေအောင်ထည့်လာပြီးစေယုံကြီးကစာသင်ခန်းမှသီယတာတွင်ဖြစ်စေ၊ကျောင်းကစာသင်ခန်းမှတွင်ဖြစ်စေ၊ချောင်းကန်တီမှလက်ဖက်ရည်တောက်ရင်းဖြစ်စေကျမတို့နှစ်ယောက်အတူစားတတ်ပါသည်ကျမကိုမောင်စိတ်ကောက်လျင်ပတ်စံပြက်နေစေကမူနီးလယ်စာကိုကျမနှင့်အတူမစားတော့ပါအဆောင်နေတငယ်ချင်းတယောက်ယောက်ထံမှသာသွားစားလျင်စားမည်သို့မဟုတ်တစ်ချက်လောက်မှမရှိတော့လျင်ဝင်းတီတာလက်ဖက်ရည်ဆိုင်မှအကျွေးတော့တောင်းမည်ပြီးမိသူနှင့်မှစကားမပြောဘဲစင်းုံစင်းစရာရှိလျင်သွားမည်အတန်းမရှိတော့လျင်နန်းရှိသို့ပြန်လာပြီးသူ့အခန်းချင်းလေးတွေကကတင်းပေါ်မှောက်လျက်လှဲ့အိပ်ပြီးကျမလာချို့ကိုစောင့်နေမည်ပေါင်စိတ်ောက်ပြီဆိုလျင်ကျမညနေစာထမင်းယူထားဖို့တငယ်ချင်းကိုမှာပြီးနန်းရှိသို့အလင်းဆုံးလာခဲ့ရတတ်၏မောင်နေလေကပါစားလဲမောင်မဖြေပါကျမကမောင်အတွက်ယူလာသောကျိုင်းတုံမောင်မုံကိုထော်ပတ်တုပ်၍တရားဖြူကမောင်ကိုကြွေးပါသည်မောင်သည်ပေါင်မုံထော်ပတ်တုပ်ကိုအလုံးချိုက်သည်တခါတော့ကြွေးုံနှင့်မောင်စားမိထင်လျင်မှားသွားလိမ့်မည်မောင်သည်တခါတည်းရန်စိတ်ရှိလက်ရှိကောက်နေတတ်၏မောင်စားနေမှာတိလို့ဝယ်လာတာစားနော်ဒီလောက်နဲ့မောင်စိတ်ကောက်မပြေတတ်ပါကဲကဲနောက်တစ်ခါဆိုရင်မောင်မကြိုက်ဘဲတယောက်ထဲရွှေရှင်တော့မကြည့်တော့ဘူးနော်မောင်စိတ်ကောက်မည်ဆိုလျင်လည်းကောက်ချင်စရာကျမတီရွှေရှင်ကားတစ်ကားကိုချိုက်ပြီးဆိုလျင်မိကဲ့သို့အခက်ခဲမျိုးရှိနေပါစေကြည့်ပြအောင်ကြည့်တတ်ပါသည်မောင်နဲ့ကျမအဖွဲချင်းမတူသဖြင့်အားလက်ချင်းချင်းလည်းမတူပါကျမအားလက်ချင်းတွင်မောင်ကဆေးရုံမှာ tutorial ရှိခြင်းရှိမည် lecture ရှိခြင်းရှိမည်သို့မဟုတ်အောင်စန်းဆောင်မှာဖဲဝိုင်းဖြစ်ခြင်းဖြစ်နေမည်ကျမကတော့ကျမအားလက်ချင်းဆိုလျင်အဖေတယောက်ယောက်ခေါ်၍ရုပ်ရှင်တွားကြည့်ပြလိုက်တာပါပဲအဖေလိုက်မဲ့သူမရှိလဲကျမတယောက်တည်းတွားကြည့်သည်ထို့အခါမောင်ကအရန်စိတ်ဆိုးသည်ပထမနှစ်ကတည်းကခင်မင်းရင်းနှီးလာတော့ကျမနှင့်ဝါသနာတူဇေယိုက်တူယောက်ျားလေးတငယ်ချင်းနဲ့တမေတမျောလက်ဖက်ရည်ဆိုင်မှာစကားပြောဖြစ်ကြလျင်လဲမောင်စိတ်ကောင်းမည်မိန်းကလေးကမိန်းကလေးနဲ့မတူဘူးဟုဖြစ်တင်ရှုပ်ချမည်မတင်တော်တာဆိုတိတ်လုပ်ချင်တယ်နည်းနည်းမှထိမ့်သိမ့်မှုမရှိဘူးဟုတ်လူကြီးတယောက်လို့မပြီးနိုင်မစင်းနိုင်အပြစ်ဆွနေတော့သည်ရိုးရိုးတသားစကားပြောရပဲဥစ္စာမောင်ကလည်းသူ့မှာလည်းရီးစားနဲ့မောင်လည်းအသည့်မရှင်းနဲ့တဲ့ကျမကအနှဲငယ်စိတ်ကောက်ဖို့ကြံရွယ်စေသူကအလျင်စိတ်ကောက်လေသည်တကယ်ပါပဲတော့ပထမနှစ်ကတည်းကခင်လာတာအခုပဲ9နှစ်ရှိပြီသူနဲ့ရီးစားဖြစ်မှာပဲချုပ်ချယ်ရခံရတော့တယ်မကြုံဘူးပါဘူးခင်စားဝင်းကဖြစ်ဝင်းမြင့်ထုံကိုစိတ်မကောက်ပါဘူးသူပဲငါ့ကိုကောက်ကောက်နေရောတာပဲကျမကသူကြားတော့အောင်တိတ်လဲမကျဲအောင်အတန်ခတ်တိုးတိုးဖြင့်တွတ်တွတ်ညင်းညူလင်းလဲသူကတော့မကြဟန်ဆောင်နေတော့ပါပဲ။ဗားရင်းများအေးတကြီးပြောစရာရှိလို့နှစ်နာရီသုံးနာရီကြောင်ထိုင်နေကြရတာလေ။မောင်သည်ကျမကိုယောက်ျားလေးတငယ်ချင်းနဲ့ပတ်သက်လျင်အနှဲငယ်များစိတ်မချတတ်ပါ။မ
ကိုကျမချောက်အောင်တော်နီများမှာမမမီလောက်အောင်များပြခြင်းမရှိပါကျမသည်တခါတရံချောင်းနီတစ်ခုရဲကိုသာထပ်တလဲလဲတုံးတက်ပါသည်ဘာမို့ထောပတ်တုတ်ကျွေးချောတော်အချင်းနေသည်တိတ်မဆူရောတော့ပတိပခတစ်ခုတလီအတွက်ဖြစ်သည်ချုပ်ပွားနေသောမောင်းခံကိုရှင်လင်း၍မောင်းအဝိစာတချို့ကိုတိတ်တချို့ကိုလျှောက်ဖို့၍မောင်းအတွက်ညစာကိုပြင်ဆင်၍ချောရပြီဆိုလျင်ပတိပခနည်းနည်းကြီးတော်ကြောင့်ဖြစ်သည် တိတ်ဆိတ်ဆိုလျင်မောင်သည်ထမင်းပကံများချိုင်များကိုပြစ်ပေါက်ရိုက်ခွဲတတ်သည်တခါတုန်းကညာစီစားအုပ်ရောင်းဆိုင်မှရပ်ကြရေးတငငင်းတယောက်နှင့်ပတ်သက်၍အကြီးအကျယ်စကားများခဲ့ဖူးသည်ကျမကတော့ဤကိစ္စနှင့်ပတ်သက်၍ကျမအပြစ်မဟုတ်ဟုအမြဲယုံကြည်၏မောင်သည်ဈေးချိုဖြစ်စေတရုတ်တန်းညပြေးဖြစ်စေကျမကိုဘရောမှလိုက်မပို့တတ်ပါဘောင်ကတမျိုးပါပဲ မောင်အတွက်စပို့ရှယ်ဝယ်လျင်တောင်မောင်ဘရောမှမလိုက်ချင်တဲ့ထို့ကြောင့်လဲဈေးသွားလျင်မောင်ကိုမခေါ်ဖြစ်ခဲ့ပါညာစီမှာစာအုပ်တော်ဝယ်ခြင်းသွားရောက်ခြင်းအမှုကိစ္စတို့၌မောင်ကိုဘရောမှအာမကူခဲ့တငယ်ချင်းနှင့်အတူသွားဆက်မြဲဖြစ်သည်ညာစီသွားသောနေ့ဤနောက်တနေ့တွင်ကျမတို့နေရာဆိတ်ဆိုးကြဆက်မြဲဖြစ်သည် တခါမှာတော့မောင်ကညာစီရကောင်တွေကအလကားကောင်တွေနေ့တနေ့ဒုက္ခရောက်မယ်ဟုသောအတိပယ်မျိုးကျမကိုပြောလာသည်မောင်စကားအတိအကျတိုင်းမမှတ်မိပါ ကျမကတငယ်ချင်းဘက်မှာမခံမရနိုင်ဖြစ်ပြီးမောင်ကိုပြန်အော်မိသည်မောင်တော့သူများကိုအသက်လို့မစော့ကားနဲ့ထွန်းထွန်းအောင်မောင်းထပ်တောင်ချစ်ကိုနားလေသည်တီလာဤစကားတခုသည်မောင်ကိုပြင်းထန်စွာနာကျင်စီဟန်တူပါသည်မောင်ကကြောက်စရာကောင်းလောက်အောင်တောက်တချက်ခောက်ပြီးကျမကိုရိုက်မလို့လက်ရွေလိုက်သည်သည်ပြီးမှသူ့စိတ်ကိုသူပြန်ထိန်ကားကျမကိုအကြကြီးငေးမော့ဆိုက်ကြီးနေခဲ့သည် တို့တော့မတက်နိုင်တော့ပါအချိန်နေအားလုံးလွန်ပြီးပြီကျမငေးကြည့်နေစေမောင်ကပြုံးပြသည်မောင်အပြုံးကိုကျမမကြည့်ရပါကောင်းပြီလေဒါဆိုလဲမောင်ထန်နားလဲတဲ့သူနဲ့ဘာဖြစ်လို့အတူမနေတာလဲထို့မြတ်သာစကားတူတူလေးဆိုပြီးမောင်ချာခနဲ့လှည့်ထက်သွားသည်ကျမကြောင်ရမနေပဲမောင်နောက်ကချက်ချင်းအပြေးအလွှားလိုက်သွားခဲ့သည်အဲ့ဒီတုန်းကများကျမဘာလို့ရမမသိပဲတငုံငုံတရေရေကျန်နေခဲ့လျင်မောင်နဲ့ကျမအလွန်စောစွာလန်ခွဲရမည
ေကမိုးရွာနေပြီ။မိုးရွာနေမှလည်းချမ်းပြေရောက်မှကျမတို့နှစ်ဦးတည်ကြသည်။မောင်နှင်းကျမနှစ်ဦးဆေးဖြူထုတ်ထားသောတံတားလေးပေါ်၌ရုံရင်ဆန်ခန့်ဖြစ်နေကြသည်ကိုရင်းနှီးမြောင်းထဲမှချတိတ်ကလေးနှစ်ဦးကအထူးစံသပွဲကြည့်နေကြသည်။မောင်ဘယ်မှမသွားပါနဲ့ချစ်ကိုသနာပါအောင်ကွယ်။ခမရုံနားမနေတဲ့သူနဲ့ဘာဖြစ်လို့ဆက်နေချင်းရတာလဲတော့ပါစီပေါ့မဟုတ်ဘူးချစ်နောက်ကိုမောင်မကြိုက်တာဘာတစ်ခုမှမလုပ်တော့ပါဘူးအိမ်ထဲပြန်လိုက်ခဲ့ပါနော်မကျေနပ်ရင်ချစ်ကိုရိုက်ပစ်ပါမောင်ကျမကိုဘယ်တော့မှမရိုက်ဘူးပါမိုးဆူရွှဲနေမှယခုမှတတိယတော်တော်မောင်သည်မကောင်းတဲ့၍လိုက်လာရတော့အမှုရာမျိုးဖြင့်ကျမဘေးနာမှာပါလာတော့ကြောင်းကျမပြုံးမိသည်မှာဘာနဲ့မြနှိုင်း၍ရမည်မထင်ပါအခန်းပြန်ရောက်တော့ငူငူငန်ငန်ကြီးမတက်ရက်နေသောမောင်ရဲ့အဝိဇ္ဇူရီကျမကချွတ်ပေးလိုက်သည်လုံကြီးဆွဲချွတ်မီဟန်ပြင်းတော့မောင်ကကမန်းကတန်းပြန်ဆွဲထားပြီးကလေးမဟုတ်ဘူးကို့ဘာသာကိုလဲမယ်ခန့်ကောင်းကောင်းဆိုသည်မောင်ပစိုးလိုက်ပြီးတော့အခါကျမကမောင်ရီဆိုအဝိမြာကိုအခန်းပြန်ကကျိုးတန်းမှာတွာလှန်သည်ပြန်လာသည့်အထိမောင်ကတော့မတက်ရက်၍မျက်မှောင်ကျုပ်နေစေကျမမျက်နှာထုတ်ပေါ်ကိုယူ၍မောင်စပင်ရီဆိုများကိုခြေပြားထောက်ပြီးမမိတမိလမ်းတုပ်ပေးသည်မောင်ကမျက်နှာထားအနေငယ်များမလျော့ပါခါတိုင်းသာဆိုလျင်ဖူးလိုက်တဲ့အရက်တော်ဟုကျမကိုစတတ်တော်လဲယခုအခါအလွန်ငိမ့်သက်တူဝင်းနေသည်နေပါစီခမည်းစမင်းနေလဲစိုးနေရပဲခွာကိုတုတ်တည်ငိမ့်သောမျက်နှာထားနဲ့ခက်ဆက်ဆက်ပြောလိုက်သောကြောင့်ကျမစိတ်ထဲအမြင်ကပ်လာမိသည်ထို့တော့ကျမကချော့ပြီးဆိုလျင်စိတ်ရှိလက်ရှိချော့တတ်သူမဟုတ်လားမောင်ကချစ်ကိုမုန်းသွားပြီလားဟင်မောင်မီစီလုံးလုံးလေးကိုဆွဲညစ်၍မီးလိုက်တော့ခါလဲမောင်ကျမကိုငုံကြည့်ပြီးဘာမှပြန်မပြောပါချစ်ကိုခွဲမတော့ရဘူးနော်မောင်နောက်ကိုမောင်မချိုက်တာဘရောမှမလုပ်တော့ဘူးနော်နောက်တစ်ခါလုံရင်တက်ပြစ်လိုက်မောင်ကတင်ပေါ်သို့ခက်ဖြည်းဖြည်းထိုင်ချလိုက်သည်ကျမကိုအကဲခတ်သလိုမျက်နှာချင်းဆိုင်၍ကြည့်နေသည်ကျမကမောင်ကိုတအားဖက်တွယ်ပြီးမောင်ပါကိုနမ်းလိုက်သည်မောင်မပြုံးပါ၊ယုံလည်းမယုံပါ။ထို့နောက်မောင်နှခံကိုကျမနမ်းပါသည်။ပထမတော့မောင်ခက်တီတီငြိမ်သက်နေသည်သည်။နောက်ပိုင်းကျမမျက်နှာကိုတွန်းဖက်လျက်ပြုံးလာပါသည်။မောင်ဘာပြောတော့မည်ကိုသိနေသောကျမတကလည်းမောင်ကိုတအားပြန်ဖက်၍မောင်နှခံကိုနမ်းပြန်သည်။ဖယ်ပါကွာ၊နမ်းလည်းမနမ်းတတ်ပဲနဲ့။အမှနမ်းတတ်ပါ။မောင်မနေနိုင်တော့ပါ။ကျမကိုတင်းကျပ်နေအောင်ဖတ်ပွေပြီးအတန်းထွက်အောင်ရေမောနေပါတော့သည်။မောင်စိတ်ကောက်ပြင်းနေပါပြီ။တော်တော်ဦးရဲကောင်မလေးမောင်ကကျမကိုရင်ငွေနဲ့ပြုတ်နေအောင်ဖတ်ထားရင်ရေသံဟဟနဲ့စသည်ကျမမနှမ်းတဲ့တီကိုရည်ရွယ်ပြောခြင်းဖြစ်ပါသည်ဟ
ုတ်ပါရဲ့နော်နန်းတယ်ဆိုတာဒီလောက်ခက်မှရည်စားထားမှသိတော့တယ်အိုးဘယ်မှာခက်လို့လဲနင်းကိုကအာတာတုံးတာပျော်ပြီးမောက်တဟဟရေတော့အခါကျမသိရှက်သွားခဲ့ပါသည်ဒီဗီဒီယိုလေးကိုအဆုံးထိခံစားနာဆင်ပေးကြတဲ့အတွက်ဒီရီကကျေးဇူးများတင်ပါတယ်ရှင်။နောက်မကြမီအချိန်တွင်းမှာလည်းအပိုင်း၃ကိုတင်တော်ပေးပါမို့လို့ဒီဗီရဲ့ channel လေးကို subscribe လုပ်ပြီးစောင့်ကြည့်ပေးကြပါဦးနော်။ပြီးတော့ဒီဗီဒီယိုလေးကိုချက်နှစ်သက်တယ်ဆိုလို့ရှိရင် like button လေးကိုနှိပ်ပေးကြပါအောင်ရှင်။ကျေးဇူးများတင်ပါတယ်ရှင်။